အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့မလေးစကားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဈေးဝယ်သွားတဲ့နေရာပေါ့နော်ဈေးစစ်တဲ့နေရာမှာဈေးနှုန်းမေးတဲ့နေရာမှာအသုံးပြုတဲ့စကားလေးတချို့တော့ကိုကျွန်တော်ရွေးပြီးတော့ပြောပြမှာဖြစ်ပါတယ် Berapa harga ni ဒါဘယ်လောက်လဲ Berapa harga ini ဒါဘယ်လောက်လဲလို့မေးတာပါ Berapa ဆိုတာကဘယ်လောက်လဲ Harga ဆိုတာကဈေးနှုန်း ini ဆိုတာကဒါပေါ့နော်အကုန်ပေါင်းပြောတော့ berapa harga ini ဆိုရင်ဒါဘယ်လောက်လဲလို့မေးတာပါ Maha sangat ဈေးကြီးလွန်းတယ် Maha sangat ဈေးကြီးလွန်းတယ်လို့ပြောတာပါ Maha ဆိုတာကဈေးကြီးတာ sangat ဆိုတာကအရန် Maha sangat ဆိုရင်ဈေးအရန်ကြီးတယ်လို့ပြောတာပါ Boleh kurang sikit ဈေးနည်းနည်းလျှော့လို့ရမလား Boleh kurang sikit ဈေးနည်းနည်းလျှော့လို့ရမလားလို့မေးတာပါ Boleh ဆိုတာကရတာနိုင်တာ Kurang ဆိုတာကလျှော့တာကိုပြောတာနော် Skip ဆိုတာကနည်းနည်းဒီနေရာမှာ Boleh kurang sikit တာနဲ့ Boleh kurang sikit ကအဓိပ္ပာယ်ကအတူတူပါပဲနော်နောက်မှာ question mark ထည့်ထားပေးတပါတယ်ဆိုတော့အကုန်ပေါင်းပြောတော့ Boleh kurang sikit အသာဆိုရင်နည်းနည်းလျှော့လို့ရလားလို့ပြောတာပါဈေးနည်းနည်းလျှော့လို့ရမလားလို့မေးတာပါ Saya nak beli ni ကျွန်တော်ဒါဝယ်ခြင်းနဲ့ Saya nak beli ni ကျွန်တော်ဒါဝယ်ခြင်းနဲ့လို့ပြောတာပါ Saya ဆိုတာကကျွန်တော် Nak ဆိုတာကလိုချင်တာဂျင်တာပေါ့နော် Beli ဆိုတာကဝယ်တာ Ini ဆိုတာကဒါအကုန်ပေါင်းပြောတော့ Saya nak beli ini ဆိုရင်ကျွန်တော်ဒါကိုဝယ်ခြင်းတယ်လို့ပြောတာပါ Ada stok tak ပစ္စည်းရှိသေးလား Ada stok tak ပစ္စည်းရှိသေးလားလို့မေးတာပါ Ada ဆိုတာကရှိတာ Stok ဆိုတာကတော့ကျွန်တော်တို့ဒီမေးတာပေါ့နော်ဒီပစ္စည်းနဲ့ပတ်သက်ပြီးတော့အသုံးများတဲ့စကားလုံးပါ Ada stok tak ဆိုလို့ရှိရင်ပစ္စည်းရှိသေးလားလို့မေးတာပါဆိုတော့ဒါကတော့ကျွန်တော်တို့ဈေးတွေပါတွေဝယ်တဲ့အခါမှာသုံးတာရှိတဲ့စကားလေးတချို့တော့ကိုကျွန်တော်ရွေးပြီးတော့ပြောပြတာဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့မိတ်ဆွေတွေအားလုံးပဲအဆင်ပြေကြပါစေအားလုံးပဲအဖမ်းဆီးရန်မှလည်းကင်းဝေးကြပါစေကျေးဇူးတင်ပါတယ်နောက်ဗီဒီယိုလေးတွေမှာပြန်တွေ့ကြမယ်